युग्नं तंदं असें हु खोसो अदो ई तंत्रादिगा नम तेगो ज्ञान असें लियो हुए दोले मतिगा मति नाइन दो असा शिवे ई उभगोदि तंत्रा ई से असों को न पिन्या यति मतिगा मति नाइन बे अविद्या निवारण न अविद्या निवारण दियादि बैभों गासी अगुण दि पिवे तना तन योजना नन तना दि हु तो तन योजिन जोग यिप अनौ फ्वे था अगुण दि पिवे तंडवादन थो बवा म ई बवा म तो तव्यो म्या चिन्ता पिद्वा हुइ नि गुण दो तदनन तद्दवा दो ई उभगोदि तंत्रा ई ဆုံးကိုနာပညာယတိမသိအမသိနိုင်ပေ။သန္ဓရာကိတိလီနေရတဲ့ပုဂ္ဂိုလ်ရဲ့အကြီးအကြီးဆုံးတရားနှစ်ခုကဘာလဲ။အဝိဇ္ဇာနဲ့တဏှာ။အဝိဇ္ဇာဆိုတာကဘာလဲ။ပရမတ္ထတောအဝိဇ္ဇာမာနိတုအေတိပုရိသာတိတုသဝတိ။ဝိဇ္ဇာမာနိတုဘိခန္ဓာခန္ဓာတိတုနသဝတိတိအဝိဇ္ဇာ။ ဝိသုတိမေအထကရာဒုတိယအတွက်စာမျက်နှာ136မှာပြောလဲပရမတ္ထတောပရမတ္ထတရေကိုအနှစ်သဘောအဖြင့်အဝိဇ္ဇမာနိတုထင်ရှားမရှိကြကုန်သောအေတိပုရိသတိတုအမျိုးသမီးအမျိုးသားစသောထိုးထိုးဩဟာရတို့၌ဇဝေတိလင်းမြန်စွာဖြစ်၍နေတတ်၏ဝိဇ္ဇမာနိတု ပရမတ္ထအဖြင့်ထင်ရှားရှိ၍နေကြကုန်သောခန္ဓာတိတုပိခန္ဓာအရဏတ္တသစ္စာသဘောတရားတို့၌ဤနာဇဝေတိမဖြစ်တတ်ပေဣတိတ္တမထို့ကြောင့်အဝိဇ္ဇာမြည်ဤအဝိဇ္ဇာရဲ့သဘောကအတိမှားနေတဲ့ပြောင်းမြန်ပဲပရမတ္ထသစ္စာနေဘက်ကနေကြည့်ရင်တော့ဒီထဲမှာဝိပဿနာဉာဏ်ရရှိနေတဲ့သရောကောင်းတွေလည်းရှိကြသလောက်ရှိကြပါတယ်သရောကောင်းတွေကပရမတ္ထဉာဏ်ပညာမျက်စိဖြင့်ဣဇဒ္ဓမန္တလေးဘက်ကိုဥတည
ဒီနေ့ဘာကိုအမှုပြီးတော့ယုတ်ဒီနန်လေးကိုသိသိတတ်မယ်အဲ့ဒီယုတ်နန်လေးကိုသိသိပြီးတဲ့အခါအကြောင်းတရားတွေကိုရှားဖွေပြီးအကြောင်းတရားတွေကိုဒီယုတ်နန်တို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်းနေရှုမယ်ရှင်ချင်းပြင်းချင်းတန်ကြပြင်းအမြဲမပြတ်ရှင်ပါနှိမ့်ဆက်ခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်းနေရှုမယ် မပြည့်စုံပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အနေသဘောကိုဒီပရမတ်ထတရားဒီမှာညာနဲ့မြင်အောင်ကြည့်ပြီးတော့ဒီပရမတ်တရားတွေကိုအနိစ္စအနတ္တလို့တွင်းနေရှုမယ်ဆိုရင်သူအနိစ္စနုပါဒနာညာဒုက္ခနုပါဒနာညာအနတ္တနုပါဒနာညာနေဖြစ်ပေါ်နေတဲ့သူတော်ကောင်းရဲ့အတိညာဘက်ကလှမ်းကြည့်လိုက်တော့သုံးစားတဘုံအတွင်းမှာယောက်ျားမိမှာပုဂ္ဂိုလ်တ္တဒွါလူနာမြမသုရာတကယ်ထင်ရှားမရှ
အကြောင်းတရားအစုပုံရှိတယ်အကျိုးတရားအစုပုံရှိဒါကြောင့်ယုတ်တရားလို့သိခဲ့ရင်လည်းမှန်တယ်နန္တရားတွေလို့သိနေရင်လည်းမှန်တယ်ယုတ်တရားအစုပုံနန္တရားအစုပုံလို့သိလည်းမှန်နေတယ်အကြောင်းတရားအစုပုံအကျိုးတရားအစုပုံလို့သိလည်းမှန်တယ်အနေစားတရားအစုပုံပဲဒုက္ခတရားအစုပုံတွေပဲအနတ္တတရားအစုအပုံတွေပဲလို့ဒီလိုသိခဲ့ရင်လည်းမှန်နေတယ်ဒါတိလို့မသိပဲနဲ့ပရမတ္ထအဖြစ်တကယ်ထင်ရှားမရှိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလူနာမြမစတဲ့ပညာတဲ့အပေါ်မှာတောင်းတင်ပြီးတော့အတိမားနေတဲ့သဘောကိုတော့ဘာလို့ခေါ်လဲဝိဇ္ဇာပြီးတော့ယောက်ျားလို့သိနေတဲ့အတိဒီမားလားမှန်လားမားတယ်အဲ့ဒီအတိမားမှုကိုဘာလို့ခေါ်လဲဝိဇ္ဇာပဲအမျိုးသမီးလို့သိတဲ့အတိဒီမားလားမှန်လားမားတယ်ဒီအတိဒီဝိဇ္ဇာပဲနော်ပရမတ္ထအဖြစ်တကယ်ထင်ရှားမရှိဘူးဆိုတာကဒီပရမတရားတွေကဖြစ်ပြီးတာနဲ့ချက်ချင်းပြက်တစ္ဆက်ကံကိုအကျင့်ကလေးပေါင်းများစွာပုံယူလောကမှာကလေးပေါင်း9000ခန့်ပေါ့ခန့်လို့ပြောပါတယ်အတိတ်ကတော့မဆိုလိုပါဘူးတစ္ဆက်ကံကိုအကျင့်ကလေး9000ခန့်လောက်ပုံရင်တပုံလောက်သာတက်တန်းရှိနန်လောကမှာလည်းတစ္ဆက်ကံဆိုတဲ့အချိန်ကာလကိုကလေးတသိန်းလောက်ပုံခဲ့ရင်တပုံခန့်လောက်သာတက်တန်းရှိအဲ့လိုတော့အလုံးလှလင်းမြန်မြန်ကြီးဖြစ်ဖြစ်နေတဲ့ဓမ္မတဘာဝတွေကိုဒါကယောက်ျားပဲဒါကမိန်းမပဲဒါကငါပဲဒါကသူပဲ
ဒါကတာပဲဒါကသမီးပဲလို့စွန့်ယူလောက်တဲ့အချိန်တောင်ရှိသလားမရှိဘူးမရှိဘူးမဲ့လို့သရဝါရီကစွန့်နေကြနော်ဒါကယောက်ျားဒါကမိန်းမဒါကသားဒါကသမီးဒါကဇနီးဒါကမိစသည်ဖြင့်စွန့်လန်းနေကြအတိတွေမှားနေအဲ့ဒီလိုအတိမှားမှုအဝိဇ္ဇာသင်္ချာရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာ ဒီအမျိုးသားဆိုတဲ့အာယုံဒီအမျိုးသမီးဆိုတဲ့အာယုံတွေကမိမိနှစ်သက်မြန်လို့ဘွယ်ရအာယုံဖြစ်ခဲ့မယ်ဆိုရင်လည်းဒီအာယုံဒီအပေါ်နဲ့တွေ့တာတတ်မဲ့မှုတဏှာပေါ်မလာဘူးလားပေါ်လားမိမိမနှစ်သက်တဲ့အာယုံဖြစ်ခဲ့မယ်ဆိုရင်လည်းမနှစ်သက်တဲ့အဲ့အတွက်ဒေါသတရားတွေသင်္ချာဖြစ်ပေါ်ပြီလာတတ်ဒါကြောင့်သန္ဒရာခိကျင်းလီနေတဲ့သဘာဝတွေမှာသန္ဒရာဘကြောင့်ကြည်ရတယ်ဆိုတဲ့
ဒုက္ခရင်းနဲ့အဖမ်းမှန်ထပ်ထပ်တွေ့ရတယ်။နာရတဲ့ဒုက္ခရင်းနဲ့အဖမ်းမှန်ထပ်ထပ်တွေ့ရတယ်။ နာရတဲ့ဒုက္ခတွေနဲ့အဖမ်းမှန်ထပ်ထပ်တွေ့ရတယ်။သိရတဲ့ဒုက္ခတွေနဲ့အဖမ်းမှန်ထပ်ထပ်တွေ့ရတယ်။သိရတဲ့ဒုက္ခကူးဆွေးရတဲ့ဒုက္ခငိုကြွေးရတဲ့ဒုက္ခ။ကိုယ်ဆင်းရတဲ့ဒုက္ခ၊ရှင်ဆင်းရတဲ့ဒုက္ခ၊ကျင်းစွာပူပန်ရတဲ့ဒုက္ခဆိုတဲ့ဒီဒုက္ခအဝဝတွေကိုအများကြီးတွေ့နေရ။အကြောင်းမလှလို့အခါခွင့်မသိလို့လမ်းချွန်သွားကြရင်လည်းအပဲသန္တရာဝဆင်းရဲ့ဒု
ဒီနန္ဒရာဂိမှာကြွရကြွကြွလွတ်ရလွတ်ကြွဖြစ်တဲ့တရားကောင်းတွေသင်္ချာရှိနေတယ်ဆိုရင်ဒီအိုမင်းစိုးကြီးမှာလွတ်အောင်ဒီနာဘေးစိုးကြီးမှာလွတ်အောင်ဒီသေဘေးစိုးကြီးမှာလွတ်အောင်ဒီအပေဝစီရဲ့ဒုက္ခဘေးစိုးကြီးမှာလွတ်အောင်ထုတ်ဆောင်ကယ်တင်ပေးမယ်တရားတခုသင်္ချာရှိနေတယ်ဆိုရင်ဒီတရားမျိုးကိုရအောင်ယူထားဖို့မကောင်းဘူးလားသိကောင်းတယ်သို့တော့တော်လေးကတော်တော်လေးကတော်တော်လေးတော့ဖြစ်နော်ခက်တယ်ဆိုတာကဘာပြောတာအေးဝါဘုန်းကြီးတကယ်လေးတယောက်နဲ့တွေ့တော့တကယ်လေးကစကားပြောကခက်ကောင်းကောင်းပြောပါများလာတော့သူကဘာတယောက်ထားလဲရှင်ပြလူတွေဟာမိမိအဲ့အတွက်ကွက်လက်ကလေးတခုတော့အများရန်ဆန်းဆန်းထားတယ်ဘာပြောတာရှင်ရှင်ပေးဖို့အကွက်ကလေးတွေအများကြီးရှိပါတယ်တပည့်တော်ကတရားကအထုတ်ချင်ပါတယ်စိတ်ကပါပါတယ်ဟုတ်တယ်မလားဒါပေမဲ့ဒါပေမဲ့ဆိုတော့ဘယ်ထက်ပြေးဝင်လိုက်လဲအဲ့ဒီကွက်လက်ကလေးတွေကိုပြေးပြေးပြီးတော့ဝင်သွားကြနော်အဲ့ဒီကွက်လက်ထဲမှာအမြဲနေကြမယ်ဆိုလို့ကျင်တော့ဒီအိုဘေးစိုးကြီးမှာလွတ်ပါမလားမလွတ်ဘူးနာဘေးစိုးကြီးကလည်းမလွတ်ဘူးသေဘေးစိုးကြီးကလည်းမလွတ်နိုင်ဘူးအဘေဘေးစိုးကြီးကလည်းမလွတ်နိုင်ဘူးဒါကြောင့်မြတ်စွာဘုရားကအနမတေကောယဘိခဝေသန္တာရောပုဗ္ဗာကောတိနဗိညာယတိဝိဇ္ဇာနိဝရဏနာတတ္တနာတဏ္ဍာယောဇနာနာတန္တာဝတံတရတံဖြစ်ခွေချစ်တယံတို့ယံတန္တာရောဤခန္ဓာအေရဏတတ္တို့ဤအစမပြဖြစ်ပေါ်၍နေရအစဉ်အတန်ဟုခေါ်သောအတ္တဤတန္တရာသည်နမတေကောညံဖြင့်အစဉ်လျောက်၍တော်လည်းမတိယမတိနိုင်သောအစရှိပေ၏ဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိန်ဖုံးကာစီအကုန်ဤဖြစ်၍ကနာတံယောဇနာနံတနာတိဟုသောတံယောဇဉ်ကြိုးကရပ်နှောင်ဖွဲထအကုန်သည်ဖြစ်၍တဏ္ဍဝတံထို့ဘဝမှာဤဘဝဤဘဝမှာထို့ဘဝသို့ကြံပြန်ပြန်ကျင်လီကျဲစားပြင်းသွား၍နေကြရအကုန်သောတန္တရတံတခုသောဘဝ၌လည်းပဲထက္ခတကကျင်လီကျဲစားပြင်းသွား၍နေကြရအကုန်သောတတနာတတဝါတို့ဤဥပါကောတိစေအစုံကိုအနပညာယတိမတိအမတိနိုင်၏ အဝိဇ္ဇာနိဝရဏပိဖုံခန္ဒီခဲ့ရမယ်ဆိုရင်အဝိဇ္ဇာနိဝရဏပိဖုံကာစီထအပ်တဲ့တဏှာတိဟုသောတန်ရောစဉ်ကြိုးဖြင့်ရပ်နှောင်ဖွဲ့ထအပ်တဲ့သဘောရည်ရဲ့သန္တရာခရီးသည်အလိုမရှိဘူးလားရှင်နေပြီနောက်ထပ်လည်းဒီလိုပဲအဝိဇ္ဇာနိဝရဏကပိဖုံထားအောင်မယ်ဆိုရင်တဏှာတိဟုသောတန်ရောစဉ်ကြိုးတွေနဲ့ရပ်နှောင်ဖွဲ့ခန္ဒီရအောင်မယ်ဆိုရင်လည်းသန္တရာခရီးမရှိဘူးလားရှင်နေအောင်မ
သုတ်တတိနဘဝတိ
Nadvivaham bhikkhave avisanivrana natadana tanatana yodana natana vatantantrata dukkhata andagiriyam vadami bhikkhave cittayando yan yatamengale ajinkha kala nai mahatamuddho mahatamuddhara jiti uddhodati athane khanchang yue dvabhi latta vindodati athuru abhyabhya khanchang yue dvabhi latta nabhavati mafi mashito bhi latta Dodamayo, Togadoda, Achingam, Yodi, Hodi, Hidi, Dalendi. A long jet, ye do them, Yabia needed Mahatamura, you see there. The same Gababja can even swim book. Needed, doesn't be Pelayaga. Ning as in love, Pelab, swing Mahatamura, ye the alum can't talk. Edilo, a chain come, you heard the chain. ຈົ່ງຈາກເລີຍເນາະນັ້ນລະຄີມະສົງດີນະດີດຸກຂະກະມີມີລະຍິນສັນຈາຍແມ່ດຸກຂະຕະຄູຜິດໄປແລ້ວອັນນີ້ລະຜິດລະແດ່ອຈິນກາມາບໍ່ຜິດແລ້ວນາດວຍວະຫັນໄປກະເວໄວຊານິວະນານັນຕະຕະນາຕະນາຕະຍໍຕະນານັນຕັນດາວາຕັນຕະນຕະຣາຕັນດຸກຂະຕະອັນດະກິລຍາວະດາມີໄປກະເວຊິດາຍັນດຸກໄວຊານິວະນານະໄວຊານິວະນາດຍາດີໄປພົງກາສີອະກົງດີຜິດເວ ตนันตัญโญสนันตนันติหูโตตัญโญสินจูกะยัปปะอนังพวยทะอกุณีภิเวตันตวาตันโทบวะภะอีบวะอีบวะภะโทบวะตุตะเปียงเปียงเปียงจิริเจสะปิตวาหิณีจายะอกุงโตนันตระตันตะคุโตบวะไนเลเปทักขะตักขะจินิเจสะปิตวาหิณีจายะอกุงโตตัตตะนันตัตตะวะโตอิ ဒုက္ခသန္တရာဝစီယဒုက္ခအန္တကိရိယအဆုံးအပိုင်းအခြားကိုနဟံငါဖျားသည်နတွေ့ဝဝတာမိဟောတော်မမူသည်သာလင်ဒီနေငါစဉ်ထွက်လာလို့မဟာသမုဒ္ဒရာရေတွေခန့်ချောက်သွားတဲ့အချိန်ခါကာလတခုတနေ့ဖြစ်ပေါ်လာလိမ့်မယ်အဲ့ဒီအချိန်ကမျိုးပါတော့လဲအဝိဇ္ဇာနိဝရဏတရားပိတ်ဖို့ကာစီအတ္တိဖြစ်ဖြစ်တဏှာတိဟုသောတန်ရောစဉ်ကြိုးဖြင့်ရစ်ပါနှောင်ဖွဲ့ခန္ဓာရတဲ့ဒီတစ်ပါးအဖို့ဖြစ်
ပဲလို့ဘောကသုရကတော့ပြီးတော့မှထပ်ကြုံးနောက်တစ်ခုဘုရားမြတ်စွာဘုရားဆက်ဟောပြန်တယ်ဟောဒီတော့ဘိခဝေသမယောယံတိနေရူပပဒရာဇာတေတိဝိနတတိနာဘောဝေတိနာဒွေဝဟံဘိခဝေအဝိဇ္ဇာနိဝရဏနန္တန္တနာတနာသယောသနာနန္တန္တဝတ္တန္တရဏဒုက္ခတအန္တာကိရိယံဝဒာမိဘိခဝေ ချက်တယံတို့ယံယံသမိကလေအကျင့်ခါကာလ၌တိနေရူပပဒရာဇာမြင့်မွန်တောင်းမင်းသည်တေချတိလောင်ကျွံ့ရွံ့သောပေဤဝိနတတိပြောင်းပြဲ၍သောပေဤနဘဝေတိမဖြစ်မရှိတော့ပေသောတမယောထိုကဲ့သို့သောအချင်းခါကာလမျိုးသည်ဟောတိရှိသေးသည်တော်လည်းသည်ဘိခဝေချက်တယံတို့တရာတသမိကလေထိုကဲ့သို့သောအချင်းခါမျိုး၌တော်လည်းပဲ ဝိဇာနိဝရဏနာအဝိဇာနိဝရဏတရားသည်ပိဖုံကာစီအကုန်သည်ဖြစ်၍တဏ္ဍာယောဇနနာတဏ္ဍာတိဟုသောတန်ယောဇဉ်ကြောကရပ္ပနှောင်ဖွဲထအကုန်သည်ဖြစ်၍တဏ္ဍဝတံထိုဘဝမှဤဘဝဤဘဝမှထိုဘဝသို့ကြောင်ပြန်ပြန်ကြည်လီကျက်စာပြေးသွား၍နေကြရအကုန်သောမန္တရတံတခုသောဘဝ၌လည်းပဲထခတကကြည်လီကျက်စာပြေးသွား၍နေကြရအကုန်သော တဏ္ဍနံတတ္တဝါတို့ဤဒုက္ခသံသရာဝစီယဒုက္ခဤအတ္တကိရိယာအဆုံးအပိုင်အခြားကိုအဟံငါဖျားသည်နာတွေ့ဝဝဒါမိဟောတော်မမူသည်သာလင်ဒီအချိန်မြင်ကားချင်းကြောပြီးအချောဆင်းစသည်ထွက်လာပြီအဲ့ဒီအချိန်ကမှမြင့်မို့တောင်းမင်းကြီးပေါ့အလုံးမီးလောင်သွားလိုက်လုံးလုံးမြင့်မို့တောင်းမင်းကြီးကွယ်ပြောက်သွားလိုက်မယ်အဲ့ဒီလိုအချိန်ကမျိုးမှာတော့လည်းပဲ အဝိဇ္ဇာနိဝရဏတရားပိဖုံကာစီထအပ်တဲ့တဏှာတိဟုသောတန်ရုပ်ရှင်ကြိုးဖြင့်ရပ္ပနှောင်ဖွဲ့ခန္ဓာရတဲ့ဒီတော်ရီရဲ့မန္တရာဝစီရဲ့ဒုက္ခကြီးရဲ့အဆုံးအပိုင်အခြားသင်္ချာရှိနေတယ်လို့ငါဗျာမဟုတ်ဘူးအဲ့ဒီဒုက္ခတစ်ချိန်တွေ့ကြရအောင်မန္တရာခီမဆုံးကြသေးဘူးဆိုရင်နော်နောက်တစ်ခုရှိသေးတယ်
Odita bhikkhave tamayo yamhapata vidasati vinadati na bhavati. Nadvivaham bhikkhave avisa nivrana na tata na tata na yodhana na tanda vata tantra tanto kata anta kiriyam vatami. Bhikkhave chitta yanto yanyatame gale ajenka gala nai. Yamhapatavi imhapatavi mhyajiti dasati langjayu dvabhi. We not that if you have your dobby enough for a gym, a few machine of it. Though the mayor took a daughter, Chinga Galam, you the hottie, she did eat a darling tea. Because Chita Yanto Rada the baby Galin took a daughter, Chinga, you night, don't live it. Always a new Ranana, always a new Ranadia, the people, Gazi, a gondi, Pivet. The Nad Nayosanana, the Nadi who don't Nayos in yoga, you but no better, a gondi, Pivet. Mandawadan, Tobama, Ivoa, Ivoa, Tobawado, Yom Yam Yangini, Jesa, Bidwa, Nijaya Gondo. Mandradan, the Kudo born, I live at Taka Taka, Jini, Jesa, Bidwa, Nijaya Gondo. Dandana, Dandawado, E. Toka, Dandra was here, Toka, and Agiria, so up by a jago. Hung up here, the Nadriwa, what I mean, Horo, Mamudi, Dalindi. တကယ်နေခုနှစ်ဆင့်ထွက်လာပြီနော်ဘဝကြီးပြက်ခါတက်တော့မယ်ဆိုတဲ့အချိန်ပေါ့နေခုနှစ်ဆင့်ထွက်ပြီဆိုလို့ကျင်တော့မဟာဗတ္တဝီမြေကြီးလက်အလုံးလောင်ကျွားသွားပြီပရမနုမြုခတ်တင်းငယ်နေတဲ့အမုံလေးတွေတော့မကြံတော့ဘူးအကျွင့်ကြံမရှိအကုန်လုံးလောင်သွားပြီလဟာပင်ကွက်လာပဲကြံတော့မဟာဗတ္တဝီမြေကြီးကအမေပြုတ်နေတဲ့သရဝမှန်သမျှအလုံးတဦးတယောက်မျှမရှိတော့ အဲ့ဒီလိုအချိန်ခံမျိုးရောက်တဲ့အခါမှာတော့လည်းအဝိဇ္ဇာနိဗ္ဗာန်တရားပိန်ဖို့ကာစီခံရတဲ့သဘာဝတွေအဖို့တဏှာတိဟုသောတန်ရောစဉ်ကြိုးဖြင့်ရစ်ပါနှောင်းဖွဲ့ခံရတဲ့သဘာဝတွေအဖို့မန္တရာဝစီရဲ့ဒုက္ခကုံဆုံးသွားလိမ့်မယ်လို့ငါဖျားမဟောပါဘူးဒီလိုဆိုရင်တချိန်ကြီးဒုက္ခကြီးတွေလည်းတွေ့ရမယ်တွေ့ပြီးတော့လည်းနောက်ထပ်သန္တရာခီးလည်းမကုံဆုံးသွားဘူးဆိုရင်တော့ကြောက်ဖို့မကော
ာပဲเนาะမန္တရာခီးကဒီကဘာမပြတ်ခင်မှာမိမိတို့ကဆုံးအောင်ပြစ်လို့နှိုင်းတဲ့သွားအားစိတ်ဓာတ်တွေကိုပြုပြင်ပြောင်းလဲပြေးနှိုင်းတဲ့သွားအားရှိခဲ့မယ်ဆိုရင်တော့ဒီဒုက္ခတွေကလွတ်သွားနှိုင်းတယ်အဲဒီတော့တန္တရာခီးမဆုံးရင်ဘယ်သွားကြသလဲဦးဇင်းတို့ဓမ္မတာလေးတစ်ခုနည်းနည်းပြောမှာကဘာဦးကနေစပြောမှာနည်းနည်းတော့သဘောပေါက်ကဘာဥက္ကကာလမှာပေါ့အခုလိုကဘာပြတ်ပြီးတော့လဟာပြန်အတိုင်းကြီးနေပြီနောက်တော့ကဘာကြီးပြန်ပြီးတော့တီဆတ်ဖို့ရအတွက်ကဘာပြုတ်တဲ့ကဘာပြုတ်မိုးကြီးဆက်လွားပြီးဆိုကြတော့နော်ပထမတော့မိုးသိမိုးဖွဲပေါ့အဲဒီကနေတဖြည်းဖြည်းမိုးတွေကကြီးကျယ်လာပြီးတော့ဒီရေတုကိုအောက်ကလေတုကခံထားလိုက်တဲ့အခါမှာတဖြည်းဖြည်းရေတုရဲ့အပေါ်ကြောတွေကတင်းမာပြီးတော့တဖြည်းဖြည်းကြောက်တွေဖြစ်လာတယ်မြေတွေဖြစ်လာတယ်တဖြည်းဖြည်းကဘာကြီးတဲနေတယ်အဲဒီတော့ကဘာကြီးတည်လာပြီးတဲ့အချိန်ခါကနေစပြီးတော့နောက်တော့သူပင်နေရင်မီတွေတော်တော်နေတတ်တယ်ဖြစ်ဖြစ်ထွက်လာတဲ့အချိန်ခါမှာဟိုးမြမမီလောက်မှာတဲ့တန်းကုံဆုံးသွားတဲ့မြမတချို့မြမပြည်ကသူ့တည်ပြီးတော့လူပြည်လူလောကမှာကိုထင်းချလာဖြစ်တယ်မြမကြီးတွေလူပြည်ဆင်းလာတာတော့မဟုတ်ဘူးနော်မြမပြည်မှာတဲ့တန်းကုံလို့လူပြည်ကိုလူအဖြစ်နဲ့ရောက်ရှိလာတယ်ဒါပြင်းနဲ့သူတို့ကမြမအပြင်ကနေပြီးတော့လူပြေကိုပြုံးနေရောက်စားပုံကိုဖြစ်တော့မင်းကတော်ကြပုံစံမျိုးပေါ့နော်အရှင်အဝါလေးကတော့ရှိနေသေးတယ်ကိုရောင်ကိုဝါးတွေထုံနေတော့ပါတယ်ရှိနေကြပါသေးတယ်အဲ့ဒီကဘာဦးကာလမှာရှိနေတဲ့ပုံကိုရဲ့သက်တမ်းကိုရည်တွေ့ကြည့်လိုက်မယ်ဆိုရင်မရင်လူတို့ရဲ့သက်တမ်းအဖြစ်ပြောမယ်ဆိုရင်တော့မရင်မတွေ့နိုင်လောက်အောင်သက်တမ်းရှိကြအဲ့ဒီလိုမရင်မတွေ့နိုင်လောက်အောင်သက်တမ်းရှိနေရကနေပြီးတော့ဒီလူသားတွေကဘာဖြစ်လာလဲတဖြည်းဖြည်းရာဂဒေါသမောဟတွေနှိမ့်တဲ့ဓာတ်ချက်တွေကိုခံလာရတယ်။အဲဒီလိုခံလာရတဲ့အချိန်ခါမှာရာဂဒေါသမောဟတွေထူပြောလာတဲ့အတွက်တဖြည်းဖြည်းသက်တမ်းတွေတိုးသွားလိုက်တာနောက်ဆုံးပဲရောက်သွားလဲစနေတန်းရောက်။စနေတန်းကျတော့သัจံဖြတ်ကျတဲ့တဏ္ဍရကတိကလွှမ်းမိုးလာကြတယ်။အဲဒီအချိန်ခါမှာကြောက်ရွံ့ထိတ်လန့်တတ်တဲ့ပုဂ္ဂိုလ်တစ်ချို့ကတော့တောင်းနေပုန်းပြီးတော့မေတ္တာကရုဏာမုဒိတာဥပေက္ခလို့ခေါ်ဆိုအပ်တဲ့ဓမ္မဝိဟာရတရားဓမ္မစိုးတရား၄ပါးပေါ်လိုက်တဲ့အခါမှာတတိယသက်တမ်းကြီးကပြန်ရှိလာပြန်တယ်။စ
Sende ga mwire bogo ga ane nese, ane nese ga mwire bogo ga ane lise. Ane lise ga mwire bogo ga ane shise dhani se. Dishibhi dhani shidwa lecha. Jume su diya agong ya agong drop dhani shidwa lecha. Naso mwye bedo nhenge adin shiya dhani yao pa. Adilu adin shiya dhanga ni viro sende dhan. Sende dhanga ni adin shiya. Adilu suga dhaga dhazongu anraga dhaga lo khobare. Adilu anraga bong chose lega. เขาเสร็จเลี้ยงเขาเสร็จเลี้ยงจริงๆส่วนใหญ่ธรรมดาอะไรอย่างที่กูว่าจริงๆอันนี้เราก็บาปเยอะเลยจริงๆคำว่ากูนึกว่านี่คนนี้เส้นทอดเลยเส้นยาวเลยส่วนใหญ่เนาะเราว่าหูเดียวมีหูเดียวบ้ามันมัดยามเป็นมิวมิวมันมัดยามอักงุ้งเยอะสุดเลยเยอะสุดเลยนี่ตัวนี้ไปยาวตัวเลยลูกมีเนาะทุกทิ้งคำมาบอกเอาไปได้ตัวนี้ก็เลยเอาไปมาลูก ลูกเบี้ยลูกลอกก็ยาวลาบีเลยจริงๆมาลูกเบี้ยลูกลอกก็มาแต่ที่นั่งวิ่งก็เด็กเด็กเด็กเป็นเด็กเป็นพี่สุดเลยที่ละเจ้าอยู่บีเลยเดี๋ยวนี้วันนี้อาทุกอย่างจะนี่ดีวันนี้ดีจะตัวจะอันนี้จะเอเชียนพี่มาเบี้ยสิเลยจะมาบีเลยก็ยาวสิตัวจะมาเลยเนาะกูนี่ยาวกี่เดือนเนี่ยสิ่งที่บอกเดี๋ยวคนนี้เด็กบอกกูก็ยานี่เด็กบริษัทดีก็ยังชินอะไรมาอารมณ์ดีจ้ารู้ไหมสิเนี่ยผมบาลูไม่สุดเลยที่มันกินเนี่ยเชื่อดีลูกไม่
ကိုယ်ကလည်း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 ကိုယ်
ဒီဇာနီရဲ့အရှင်အဝါကြောင့်ဇမ္မာပြီတဲ့သို့တော်လဲမလွဲမဆောင်သာလို့အထုတ်ရတဲ့ဇံမျိုးဖြစ်ကြောင့်ဇမ္မာပြီမှာတက်တန်းကခတ်ကြကြရှိမလားမရှိတော့ဘူးတက်တန်းကုံတော့လဲလူပြေတပတ်ပြန်ကြောက်တယ်လူပြေရောက်ကြတော့လဲဘုနကရာဂဒေါသမောဟရည်နှိမ့်စေတဲ့ဒံကြကြောက်အပယ်လေးပုံတစ်ခါပြန်ပြီးတော့ဖျင်းရပြန်လဲ ဒါကြောင့်ဒရဝါရီအမြဲတမ်းနေထိုင်ရအိမ်ဒီပါလဲလို့ပြီးတော့အပယ်လေးပုံပဲနော်အပယ်လေးပုံကမိမိတို့အမြဲတမ်းနေထိုင်တဲ့အိမ်ပဲခုလိုလူပြည်နတ်ပြည်ဆိုတာကဇမ္မပြည်ဆိုတာကတခါတည်းရအခါအခွင့်အသင့်လို့အလဲပတ်ရောက်လာတဲ့သဘောပြတာရှိတယ်။ဘာကြောင့်လဲဒရဝါရီဟာစိတ်ဓာတ်ကိုပြန်ပြီးစမ်းစစ်ကြည့်လိုက်ရင်ဒါရှင်သားမဟုတ်ပါဘူး။ဒါကရှင်သမီးမဟုတ်ပါဘူး။ ဒါကခမရသားမဟုတ်ပါဘူးဒါကခမရသမီးမဟုတ်ပါဘူးလို့ခုနေလူပြောက်ကပြောရင်လက်ခံနိုင်မှာမလားလက်မခံနိုင်ဘူးဘာဖြစ်လို့လဲအဝိဇ္ဇာနိဝရဏကပိတ်ဖုံးထားတဏှာတိဟူသောတန်ရုပ်ရှင်ကြိုးကလည်းရစ်ပတ်နှောင်ဖွဲ့ပြီးတော့ထားတယ်ဒါရှင်းအောင်ကြမဟုတ်ပါဘူးခုနေလာပြီးပြောရင်ဒကမကြီးတွေဘယ်လိုများပြန်ဖြေကြမလဲဟမ်ဟမ်ကောင်းမနဲ့တော့တော်တော်ခက်တဲ့ကောင်းမပဲဟုတ်တယ်မလားဖြစ်ကုန်
ဒီကနေ့ကျောင်းသားတွေကိုတွားပြီးကျောင်းခမ်းမယ်ဆိုရင်ဒီကမကြီးသဘောတူမလား ဒီကမကြီးဒါကသူများသားသမီးကိုတွားပြီးကြုံခံမယ်ဆိုရင်ဒီကမကြီးသဘောတူမလားလို့မေးတော့တူတယ်ဗျာဟောကဲသရဝါရီကိုအိုနာသိရင်ဒုက္ခဖြစ်မှာလွတ်အောင်အပယ်ပေးကြီးမှာလွတ်အောင်ထုတ်ဆောင်ကယ်တင်ပေးမယ်တရားတွေကိုဟောကြားပြတာသုံးမှတ်ပြီးလိုက်သာသနာပြုမယ်ဆိုရင်တော့ဒီကမကြီးသဘောမတူနိုင်ဘူးလားလို့မေးတော့သိမတူခြင်းတဲ့သဘောဟုတ်တယ်မလားသူကအဲ့ဒါဘာပြောချင်တာလဲဆိုတော့ ဒီအဝိဇ္ဇာနိရောဓပိဖုံခန္ဓာရတာကိုလွတ်အောင်ယုံကျင်တဲ့သဏ္ဍတ္တမရှိဘူးတဏှာတိဟုသောသံယောဇဉ်ကြောဖြင့်ရစ္ဆာနှောင့်ဖွဲ့နေရတာကိုလည်းလွတ်အောင်ယုံကျင်တဲ့သဏ္ဍတ္တတွေကမရှိဘူးเนาะဘာဖြစ်လို့ဒီသဏ္ဍတ္တတွေမရှိရတယ်ဆိုတော့ကိုမြတ်စွာဘုရားဥပမာလေးနဲ့ဟောတယ်เนาะတရားထာပိပင်ကဝေသာကတုလဘတ်တော်တာလီခီလေဝါထမေဝါဥပ္ပဏိဘတ်တော်သောကိစ္စတိစေပိဓမေဝါခီလဝါထမ
ဇေဘိတမေဝ
ခီလဝါထမဝါဥပ္ပလိပိတတိနိပိစလီစေပိတမေဝခီလဝါထမဝါဥပ္ပလိပိစတိသေကဝေစေတယံတို့တရားထာပိဖြစ်သည်ဖြစ်ရ၌ခံဝေရလောကဥပမာတိကကတုလဘတ်တော်တောက်ဖြင့်ဖွဲ့ချီ၍ထအပ်သောသာကွေးကို ကံလေးမြင်းမြန်ခိုင်ခံသောခီလေးဝါငုံ၌တော်လကောက်ခံမေဝတိုင်၌တော်လကောက်ဥပ္ပန္နိပါတော်ဖွဲ့ချီ၍ထလျာဤလေဘေးမှာတောင်ကြီးဆွဲထားပြီးတော့မြင်းမြန်ခိုင်ခံတဲ့ငုတ်တခုတော့မဟုတ်တိုင်းတိုင်းမှာခိုင်ခံတဲ့ကြိုးတစ်ချောင်းဖြင့်မြင်းမြန်မြန်မြန်ယုံလို့မရအောင်ထပ်ပြီးတော့ချီထားပြန်ချီထားလိုက်တဲ့အဲ့အတွက်ဤခွေးဒီပါဖြစ်လေ သောထွေခွေသည်တေပိကစတိအကရွေသောမူလီသွားညာအတမေဝခီလာဝါထောငုတ်တောသောဒါလင်တောလကောင်တမေဝသမဝါထောတိုင်ကိုဒါလင်တောလကောင်ဥပကေစတိကရွေသွားရပေ၏သွားမယ်ဆိုလို့ရှိရင်ကြိုးကန်ချီထားခံရတဲ့အတွက်ချီတဲ့ကြိုးကလည်းသိခံကနေတဲ့အတွက်ကြောင့်ဒီခွေးသည်သွားရင်ဒီတိုင်းနှက်ကပ်ပြီးတော့ပဲသွားရ ဓမ္မေဝခီလဝါထောငုတ်ကိုသာလင်တော်လကောက်ဓမ္မေဝဓမ္မဝါထောတိုင်ကိုသာလင်တော်လကောက်ဥပါတိတ္တတိကရွေရရ၏ရမယ်ဆိုလည်းဒီတိုင်နှံကသူခွာလို့ရမလားမရဘူးဒီငုံနှံကခွာလို့မရဘူးဒီငုံနှံမှာဒီတိုင်နှံမှာပဲကပ်ပြီးတော့ညံ့နေရတယ်ဇေပိနိတိတ္တတိအကရွေထိုင်မူလီထညာအဓမ္မေဝခီလဝါထောငုတ်ကိုသာလင်တော်လကောက်ဓမ္မေဝဓမ္မဝါထောတိုင်ကိုသာလင်တော်လကောက်ဥပါတိတ္တတိကရွေထိုင်ရပေ၏ ထိုင်မယ်ဆိုလို့ရှိရင်လည်းဒီငုံနှံသို့မဟုတ်ဒီတိုင်နှံမှာပဲကပ်ပြီးတော့ထိုင်ရတယ်နော်ဇေပိနိပိဇတိအကရွေအိမ်မူလီအိညာအဓမ္မေဝခီလဝါထောငုတ်ကိုသာလင်တော်လကောက်ဓမ္မေဝဓမ္မဝါထောတိုင်ကိုသာလင်တော်လကောက်ဥပါနိပိစတိကရွေအိယပေ၏အိမ်မယ်ဆိုလည်းဘယ်နှံကပ်အိလဲဒီတိုင်နှံသို့မဟုတ်ဒီငုံနှံမှာပဲကပ်ပြီးတော့အိရတယ်နော်ဒါကဥပမာစကားပဲ အဲ့ဒီဥပမာလေးနဲ့တိုင်းတာပြီးတော့တရားကြီးတွေဒီကမာကြီးတွေဘက်ကိုမြတ်စွာဘုရားကလှည့်ပြီးတော့ဟောပြန်တယ်တို့ကိုဘုရားကခွေးနဲ့နှိုင်းပြီးဟောတယ်လို့ဒီလိုတော့မယူဆနဲ့နော်ပုံစံကတူနေလို့မြတ်စွာဘုရားကဟောနော်ဘယ်လိုဟောလဲဧဝမေဝါခောပိကဝေအတုတ္တဝါပုထုဇဏောရူပံဣဒံမမဣသောဟမတမိဣသောမိအတ္တတိတမလုပတ္တတိဘိကဝေခြေတယံတို့ ဧဝမေဝခောဤဥပမအတုဒါလင်အတုဒါဝအာဂမတုဒ္ဒအတိကမတုဒ္ဒဟုခေါ်ဆိုအပ်သောအကြအမြင်ဘုဒ္ဓတမရှိသောပုထုဇဏောပရမတ္ထဉာဏ်ပညာမျက်စိကံ၍နေတဲ့အန္တဘာလပုထုစဉ်ငမိုက်သာတိရူပံယုတ်တရားကိုဣဒံဤယုတ်တရားတိကမမငါရဲ့ယုတ်တရားတိဤသောဤယုတ်တရားတိကဟာမတမိငါတိဤသောဤယုတ်တရားတိကမေငါဤအတ္တအတ္တတိ ဣတိဤသောသာလျင်သမနုပတ္တိဆွေလန်းခြင်းမြင်းရှုခြင်းဖြင့်နေပေ၏။ယောက်ျားမိမသားသမီးစသည်ဖြင့်ခေါ်သုံးလုံးထပ်အပ်တဲ့ယုတ်တရားအစုအပုံရှိတဲ့ဆိုကြတို့အဲ့ဒီယုတ်တရားအနက်ကပ်လိုက်ပြီဆိုလို့ရှိရင်ဘာဖြစ်လဲ။ဒါကငါသားဒါကငါသမီးဒါကငါဇနီးဒါကငါမီးဒါကငါယောက်ျားစသည်ဖြင့်အနန်းကိုသွားကပ်ဟုတ်သလားမဟုတ်ဘူးလား။ဟမ် သိမ့်မဖြစ်ကြဘူးကဲကြည့်လားဟုတ်လားမဟုတ်လားတကယ်ဒီကကြီးဒီမိတ်လေးရှင်းလားငါဟာငါဟာဆိုပြီးတော့အနန်းကတ်နော်နောက်တစ်ခုအေသောဟမတ္တမိငါပဲဆိုပြီးတော့လေအနန်းကတ်အေသောမိအတ္တငါရဲ့အတ္တပဲဆိုပြီးတော့ဒီလိုအနန်းကတ်တချို့အဖို့အဖွားတွေပြောတယ်မလေးဖျားဒီမိလေးကတပည့်တော်ရဲ့အသက်ပဲတဲ့ဟောဒီမိကိုပဲသူ့ရဲ့အသက်လို့မပြောဘူးလားပြောနေတယ်အဲ့ဒါပါလေ အဲ့ဒါပါလေအေသောမိအတ္တဒါသူ့ရဲ့အသက်ကောင်လိပ်ပြာကောင်ဝိညာဉ်ကောင်အတ္တကောင်လို့ဆွဲလန်းခြင်းခြင်းပြီးတော့ယူဆပြီးပြောနေတဲ့အပြောပဲဒီတော့ယုတ်လျာနာကရင်လည်းငါဟာဆိုကတ်တယ်ငါလို့ကတ်ငါရဲ့အတ္တလို့ပြေးပြီးတော့ကတ်ဝေဒနာတင်ညာသင်္ခါရဝိညာဏအေတ္တမမအေသောဟမတ္တမိအေသောမိအတ္တတိတမနုပတ္တတိဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့နန္တရားတွေကြံ့ကြံ့တော့လဲငါပဲငါဟာပဲငါပဲ
dunia loba ne duram bohu, ngadoda ga dunia doda ne duram bohu, ngamana ga dunia mana ne duram bohu, ngadradia ga dunia dradia ne duram bohu, ngasirina ga dunia sirina ne duram bohu, sadipin.
ဒီဝိရဏတညာသင်္ကာရဝိညာဉ်ခေါ်တဲ့နန္တရားတွေကိုလည်းငါဟာငါဟာဆိုပြီးတော့ပြစ်မကပ်ဘူးလားကပ်တယ်ငါလိုလဲကပ်တယ်ငါရဲ့အတ္တလိုပဲကပ်တယ်နော်အဲဒီလိုဆွမ်းနှံထင်မြင်ရှုစင်ကြီးတဲ့ပုဂ္ဂိုလ်ပါဖြစ်လေဘောဂိသတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါဂိသတိယေတနိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါနိပိသတိ နိဗ္ဗိဇ္ဇတိစေပြီးအိမေပိစုပါဒနဲ့ခန္ဓာဥပါနိဗ္ဗိဇ္ဇတိသောထောပရမဉ္ဇဉ်ပညာမျက်စိကံရွေးနေတဲ့ပုဂ္ဂိုလ်သည်စေပြီးကိစ္စတိအကေရွေသွားမူလိသွားညာအာဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာငါးပါးယုံနာတရားတို့ကိုသာလေဥပါကိစ္စတိကံရွေသွားဤစေပြီးတိတ္တိအကေရွေရမူလိယညာအာ ဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုသာလေဥပါဒိဋ္ဌတိကံရွေရဤစေပြီနိတိတ္တတိအကေရွေထိုင်မူလိထိုင်ညာအာဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုသာလေဥပါနိတိတိကံရွေထိုင်ဤစေပြီနိဗ္ဗိဇ္ဇတိအကေရွေအိမ်မူလိအိညာအာဤမေပိစုပါဒနဲ့ခန္ဓာဤဥပါဒနဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုသာလေဥပါနိဗ္ဗိဇ္ဇတိကံရွေအိပ်ပ
ยัดดอลเลดิอุบาทานะขันธ์5บะอนัตมะเวกัดพี่တော့ยัดไถ่น่อเลดิอุบาทานะขันธ์5บะอนัตมะกัดพี่တော့เวไถ่ตุ๊ญะละไถ่ยินดอนไจ้ดล่ะฮะไอ้ดอลเลดิอุบาทานะขันธ์5บะอนัตมะเวกัดพี่တော့ไม่ฮู้ล่ะไอ้นี่แหละไอ้นี่เนี่ยปกโกนี่ก็เบลุอุฏิเจเนไอ้ดิงาหาซื้อได้ยวยเจเนไอ้ดิงาเยอัตตะเวซื้อได้ดิอสวนอนันต์เนี่ยไม่ฮู้ล่ะไอ้ ငါဟာလို့စွန့်နေတဲ့အစွဲကတဏှာစွဲငါငါလို့စွန့်နေတဲ့အစွဲကမာနစွဲငါရဲ့အတ္တပဲလို့စွန့်နေတဲ့အစွဲကဒိဋ္ဌိစွဲဒီအစွဲ၃ခုနေဘာကြောင့်ဖြစ်ပေါ်လာရတယ်လို့အခြေခံအကြောင်းရင်းစမ်းစစ်ကြည့်လိုက်တော့ဘာဖြစ်လဲအဝိဇ္ဇာနော်အဝိဇ္ဇာနိဗ္ဗာန်တရားကဘိဖုံကာစီထားတယ်ဒါကယုတ်တရားအစုဘုံပဲနန္တရားအစုဘုံပဲလို့လည်းမသိဘူး အကြောင်းတရားစုပေါ်အကြောင်းတရားစုပုံပဲလို့လည်းမသိဘူးအနေစာတရားအစုပုံတွေပဲဒုက္ခတရားအစုပုံတွေပဲအနတ္တတရားအစုပုံတွေပဲလို့လည်းမသိဘူးမသိတဲ့အဲ့အတွက်ဘယ်လိုသိလဲယောက်ျားလို့သိတယ်မိန်းမလို့သိတယ်လူလို့သိတယ်နတ်လို့သိတယ်သားလို့သိတယ်သမီးလို့သိတယ်မြီးလို့သိတယ်အဲ့ဒီလိုအသိမှားနေတဲ့အဝိဇ္ဇာကပိတ်ဖုံးထားတဲ့အတွက်ကြောင့်သဘာဝတည်းဒီ ဒီယောက်ျားမိမှာပုဂ္ဂိုလ်တ္တဝါအချင်းချင်းလူနာပြမှာအချင်းချင်းဒုနဲ့တူတွဲတတ်တတ်မဲ့တဲ့တတ်တွေကင်းဝပြီးမလားဟုတ်လားမိမိရဲ့ယုံနာတဏ္ဍအစဉ်လေးအပေါ်မှာလည်းကင်းဝတွဲတတ်တတ်မဲ့မှုတတ်တွေကင်းဝလာတယ်ဘယ်လိုပါရဲ့ယုံနာအစဉ်မှာကလှမ်းပြီးတွဲတတ်တတ်မဲ့မှုမရှိဘူးလားရှိတယ်တွဲတတ်တတ်မဲ့မှုတတ်ကသိပြီးပြင်းထန်လာပြီးဆိုရင်တော့ဘာဖြစ်တတ်တယ်လဲကြောက်ဖို့သိကော
လေးတခုတော့မေးကြည့်တယ်။သူများသားသမီးနဲ့ကိုသားသမီးဘလို့ဘိုးချစ်ကြ။ဟမ်ကိုသားသမီးကိုချစ်တယ်။ခွန်ကြီးကတော့သိမယုံဘူး။နော်မယုံတာခွန်ကြီးအကြောင်းလေးတခုပြောလိုက်အောင်မယ်။ခွန်ကြီးအစဉ်နေစဉ်အခါတုန်းကပေါ့။တကာကြီးတယောက်နဲ့တကမကြီးတယောက်ရှိပါတယ်။ခွန်ကြီးတို့နေတဲ့ခြံရှင်ကျောင်းဒယကာကြီးရဲ့ရောက်ခမဆိုကြပါစို့နော်။အဖိုးကြီးကအသက်90ကျော်သွားပြီ။အဖိုးကြီးကအသက်80ကျော်နေပြီ။အသက်90ကျော်တဲ့အချိန်ခါကျတော့အဖိုးကြီးကဒီနေ့ကျောင်းမှာတောကျောင်းမှာလာပြီးဥပုသ်ဆောင်မယ်ကျောင်းမှာပဲအိတ်တော်မယ်ဆိုပြီးတော့အထုပ်ပိုးတွေနဲ့ရောက်လာ။ခိုးနိုင်လောက်ကျတော့သီလယူပြီးတဲ့အချိန်လောက်ရောက်တော့မိတွေကလိုက်လာတယ်။အဖိုးအိမ်မှာအဖွားဟာအဖိုးကိုမမြင်လို့ငိုနေပြီတဲ့။ဟောလာပြောတယ်အဲ့ဒါသူမြတ်သားသမီးနဲ့ကိုသားသမီးဘလို့ဘိုးချစ်ဟမ်စဉ်းစားကြည့်တော့စဉ်းစားကြည့်ကိုသားသမီးနဲ့ကအနမ်းမှရှိနေသားပဲသူ့မှာပြည့်စုံနေတဲ့သမီးတယောက်အနမ်းမှရှိအဲ့ဒါအဖိုးကြီးမမြင်လို့တဲ့ထိုင်ပြီးတော့ငိုနေကြဟုတ်တယ်မဟုတ်လားအသက်90ကျော်နေပြီ80ကျော်နေကြပြီမမြင်ရရင်ငိုတော့မှရှိသေးတယ်ဟုတ်တယ်မဟုတ်လားအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးအနမ်းမှကပ်ပြီးတော့သွားနေတယ်ကပ်ပြီးတော့ညက်နေတယ်ကပ်ပြီးတော့ထိုင်နေတယ်ကပ်ပြီးတော့အိပ်နေတယ်အဲ့ဒါနဲ့နည်းနည်းခွဲလိုက်ရပြီဆိုရင်ခွဲနိုင်တဲ့စွမ်းအားရှိတာမရှိကြဘူးနော်
ဒါကြောင့်မြတ်စွာဘုရားကပါဟောလေတသမဏိဟာဘိခဝေအဘိခဏံတကံစိတ်တံပိစ္ဆဝခိတ္တပံဤကရတ္တမိတံစိတ်တံတံဂိလေထံရောဂိနဒောတိနာမောဟိနာတိစိတ္တတံဂိလေသာဘိခဝေတတံတံဂိလေသံတိစိတ္တဩရဏတတဝိတ္တဇံတိဘိခဝေခြေတယံတို့တသမဏထို့ကြောင့်ဤဟာဤလောကနှိုက်ဒုံမေသင်္ခြေတတို့သည်သင်္ခြေသမီးတို့သည် ဘိက္ခဝေခြေတယံတို့တသမဏထို့ကြောင့်ဤဟာဤလောကနှိုက်ဒုံမေသင်္ခြေတတို့သည်သင်္ခြေသမီးတို့သည်ဘိက္ခဏံမကြာခဏအမျက်မပြတကံစိတ်တံမိမိတို့ရဲ့စိတ်ကိုဤတံစိတ်တံဤငါတို့ရဲ့စိတ်သည်ဤကရတ္တနိညင်တံတရာရှင်မြတ်စွာသောအချိန်ကာလတို့ပါလုံးဒါဂိနာရာဂကြောင့်ဒောတိနာဒောတာကြောင့်မောဟိနာမောဟကြောင့်တံဂိလေထံတိညင်နံရွေနေရပေ၏ဟုရွဲ့ဘိက္ခဏံမကြာခဏအမျက်မပြပစ္စဝဘိတဗံဆင်းခြင်းသည့်ဆင်
ဒီတာဝန္တနာစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတတဝါတို့ဒီဝိသုဇ္ဇာတိစင်ကြရာကုန်၏။ဒါကြောင့်သင်္ချေတာတို့သင်္ချေသမီးတို့တို့ထွေဟာမကြာခဏမိမိတို့ရဲ့စိတ်ကိုဆင်ခြင်ပေးပါဘယ်လိုဆင်ခြင်ရမလဲ။နေဉ္ဇန္တရာရှင်မြတ်စွာသောအချိန်ကာလတို့ဘာလို့ငါတို့ရဲ့စိတ်ဒီရာဂကြောင့်ညှဉ်းနှံနေရတယ်ဒေါသကြောင့်ညှဉ်းနှံနေရတယ်မောဟကြောင့်ညှဉ်းနှံနေရတယ်လို့ဒီလိုမကြခဏဆင်ခြင်ပေးပါဘာဖြစ်လို့လဲစိတ်တတ်တယ်ညှဉ်းနှံရင်တရားတွေညှဉ်းနှံကြရတယ်ပြင်းမှန်းကြရတယ်ဆင်းရဲကြရတယ်စိတ်တတ်တယ်ဖြူစင်တန်ရှင်းလာပြီဆိုရင်လည်းတရားတွေသင်ကျန်ချင်းသွားတယ်ဒီတော့စိတ်တတ်စင်ကျန်တန်ရှင်းအောင်ဘယ်လိုလုပ်ရမလဲဆိုတော့ပြီးတော့မှပြောပါမယ်နော်ဒီတော့စိတ်တတ်တယ်ညှဉ်းနှံရင်တရားတွေညှဉ်းနှံရတဲ့ပုံစံတွေကို
မှာကြည့်ပေါ့အဝိဇ္ဇာညရဏတရားကပိတ်ဖုံးထားတယ်အမှန်မသိအတိမှနေအတိမှနေတဲ့တရားတွေဟာတွေ့တာဇာရှိရင်တွေ့တာမယ်မိမိနှစ်သက်ဖွယ်ရအယုံနေနဲ့တွားပြီးတွေ့ခဲ့ရင်တွေ့တာမှုတွေဖြစ်လာမယ်မနှစ်သက်ဖွယ်ရအယုံနေနဲ့တွေ့ခဲ့ရင်လည်းဒေါသတွေဖြစ်တော့အာယောနီသောမနတိကာရကိုအခြေခံနေတဲ့အတိမှမှုအဝိဇ္ဇာကိုအခြေခံနေတဲ့အာယုန်တွေကိုနိမလမ်းမှနှလုံးမသွင်းတတ်ဘူးအာယုတခုနဲ့ကြုံကြိုက်လိုက်တဲ့အချိန်ခါမှဒီအာယုန်ဒီဟံကိုယုတ်တရားအစုပုံပဲနတ်တရားအစုပုံပဲအကြောင်းတရားအစုပုံပဲအကျိုးတရားအစုပုံပဲအနိစ္စတရားအစုပုံပဲဒုက္ခတရားအစုပုံပဲအနတ္တတရားအစုပုံပဲလို့ဒီလိုနှလုံးမသွင်းတတ်အဲ့ဒီလိုနှလုံးသွင်းတတ်ခဲ့မယ်ဆိုရင်တော့ယောနီသောမနတိကာရလို့ခေါ်ပါတယ်နိမန်လမ်းမှနှလုံးသွင်းခြင်းပဲအဲ့ဒီလိုယောနီသောမနတိကာရကိုစိတ်သောမပြုတ်မိပဲသားပဲသမီးပဲယောက်ျားပဲမိမပဲပုဂ္ဂိုလ်သတ္တဝါလူနာမြမပဲလို့ဒီလိုနှလုံးသွင်းမိမယ်ဆိုရင်တော့ဒီနှလုံးသွင်းမှုကမာနေတယ်။မာနေတဲ့ဒီအတိမှားမှုရှိနေလို့ရှိရင်အယောနိတော်မနတိကာရရှိနေခဲ့မယ်ဆိုရင်အကုသိုလ်တရားတွေနောက်ကနေဇက်တိုက်ဖြစ်ပေါ်လာတတ်ပါရဲ့။အယောနိတော်မနတိကာရကအခြေခံအကြောင်းရင်းဖြစ်နေ။အဲဒါဒီအယောနိတော်မနတိကာရအကုသိုလ်တရားတို့ရဲ့အခြေခံအကြောင်းရင်းဖြစ်တဲ့ဒီအယောနိတော်မနတိကာရကဘာကြောင့်ဖြစ်တယ်လဲလို့ပြန်ပြောင်းပြီးဆက်စစ်ကြည့်လိုက်တော့လေအဝိဇ္ဇာညရဏတရားကပိတ်ဖုံးခံရတာကအကြောင်းတစ်ခု။တဏှာတိဟူသောတန်ရုံးစဉ်ကြောဖြင့်ရစ်ပနှောင်းဖွဲ့ခံရတာကအကြောင်းတစ်ခုအဲဒီအကြောင်းနဲ့ရရှိလိုက်တဲ့ဒီတော်ရီရဲ့တန်တာမှာလည်းဘဲမှာဘာဆွဲထားတယ်လဲတောက်ကြီးတစ်ခုဆွဲထားတယ်အဲဒီတောက်ကိုတက္ကရာဒိဋ္ဌိလို့ဒီလိုသတ်မှတ်ထားတယ်တက္ကရာဒိဋ္ဌိဆိုတာကဒီထင်ရှားရှိနေတဲ့တန်တော့ကာယောတက္ကရာအဲ့ထင်ရှားရှိနေတဲ့ဥပါဒဏ်ရဲ့ခန္ဓာ၅ပါးခန္ဓာ၅ပါးအပေါ်၌ခံယူချက်မှားနေတဲ့ဒိဋ္ဌိတရားကိုတက္ကရာဒိဋ္ဌိလို့ဒီလိုခေါ်ပါတယ်အဲ့တော့ဒီတက္ကရာဒိဋ္ဌိဆိုတဲ့တောင်ကြီးကလက်ဖက်မှာဆွဲထားတယ်ဆိုတာကဘာပြောတာလဲ။ဟိုနားကလိုက်လဲ။ငါပဲ။ငါရဲ့အတ္တပဲ။ဒီနားကလိုက်တော့လဲငါရဲ့အတ္တပဲ။ဟိုယုံနာအနံကလိုက်လဲငါရဲ့အတ္တပဲ။ဒီယုံနာအနံကလိုက်လဲငါရဲ့အတ္တပဲ။အတ္တဆိုတာကယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲသတ္တဝါပဲလူပဲနတ်ပဲမြမပဲစသည်ဖြင့်ဒီလိုခံယူချက်မှားနေတဲ့သဘော။အသက်ကောင်လေးကြွားကောင်ဝိညာဉ်ကောင်အတ္တကောင်စသည်ဖြင့်ခံယူချက်မှနေတဲ့သဘောပဲအဲ့ဒီခံယူချက်မှနေတဲ့သက္ကာယဒိဋ္ဌိအတ္တကြီးကလည်းဘင်းမှာဆွဲထားတယ်ခொနကပြောခဲ့တဲ့အတိုင်းပဲဒီယောက်ျားကညီယောက်ျားမဟုတ်ပါဘူးလို့ပြောရင်လက်ခံမှာမလားလက်မခံတဲ့ပုဂ္ဂိုလ်ကလည်းဘင်းမှာဘာဆွဲထားလဲတောက်ကြီးဆွဲထားတာဟုတ်တယ်မလားဒီဒကမာကြီးကမင်းဒကမာကြီးမဟုတ်ပါဘူးဒကာကြီးရဲ့ဒကမာကြီးမဟုတ်ပါဘူးလို့ပြောရင်ကောသူလက်ခံမလားလက်မခံဘာဖြစ်လို့လဲ
ဒါကရတဲ့ဒီလိုခေါ်ဆိုအပ်တဲ့တောင်ကြီးတစ်ခုကလည်းဘဲမှာဆွဲထားတယ်ဆွဲပြီးတော့တဏှာတိဟူသောတယောက်စဉ်ကြိုးကအမတ္တခိုင်ကအောင်ချီထားတယ်ဘဲမှာချီထားတယ်ခန္ဓာ၅ပါးဆိုတဲ့ငုတ်သုံးဖို့ခန္ဓာ၅ပါးဆိုတဲ့တိုင်တိုင်းမှာချီထားတယ်ချီထားခံရတဲ့ဤသရဝါဒီဟာဘဝရင်လည်းဒီခန္ဓာ၅ပါးနာကပ်ပြီးတော့သွားတယ်ရရင်လည်းဒီခန္ဓာ၅ပါးနာမှာပဲကပ်ပြီးတော့ထိုင်တယ်အဲ
ကြည့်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 
ောင်ကိုချီထားတာနဲ့သိပြီးတော့ဒူးတယ်လို့ဒီလိုမြတ်စွာဘုရားကဥပမာပေးထားတယ်နော်အဲ့ဒီစီရင်ထဲမှာအခုတရားနာနေတဲ့ပြိတ္တတွေပါဒရမပါဘူးလားမပါကြပါဘူးနဲ့ဒူးတယ်နော်မပါအောင်ကြိုးစားဖို့ကမကောင်းဘူးလားပါနေခဲ့ဟမ်သိကောင်းတယ်အဲ့ဒီလိုလက်ဖက်မှာတောက်ဆွဲပြီးတော့တိုင်းတိုင်းမှာအချီခံနေရတဲ့ဘဝတွေကဘယ်လောက်များခဲ့လဲသိပြီးတော့များတယ်တက်ကြောင့်မြတ်စွာဘုရားကတရားအစမှာအနမတေကောယံဘိကဝေတန္တာရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏနတ္တနာတဏတံယောဇနနာတန္တဝါတံတန္ဒရတံဘိကဝေစိတ္တယံတို့အယံတန္တာရောဤခဏအရဏတတို့ဤအစမပြဖြစ်ရာအစဉ်အတန်ဟုခေါ်ဆိုအပ်သောတန္ဒရာတိအနမတေကောညာဖြင့်အစဉ်လျောက်၍သောလည်းမတိယမတိနိုင်သောအစရှိပေ၏အဝိဇ္ဇာနိဝရဏနအဝိဇ္ဇာနိဝရဏတရားတိဘိဖုံကာစီအကုန်တိဖြစ်၍တဏ္ဍာယောဇနနာတဏ္ဍီဟုသောတယောဇဉ်ကျိုးကယပ္ပနောင်ဖွဲထအကုန်ဒီဖြစ်၍တဏ္ဍဝတံထိုဘဝမှာဤဘဝဤဘဝမှာထိုဘဝတို့ဒီကောင်မြန်မြန်တိတိကျေစားပြည့်စွာ၍နေကြရအကုန်သောတန္တရာတံတခုသောဘဝ၌လည်းပဲထက္ခဋ္ဌကဉ္စီကျေစားပြည့်စွာ၍နေကြရအကုန်သောတတဏံတတဝတို့ဤပုဗ္ဗကောတိတန္တရာဤရှေအစွန်းသည်ဘုဗ္ဗာကောတိတန္တရာဤရှေအစွန်းကိုအနပညာယတိမတိကမတိနိုင်ပေ။အဝိဇ္ဇာနိဝရဏတရားပိတ်ဖုံးပြီးတော့တဏှာတိဟုသောတရားစဉ်ကြိုးပြီးရပ်ပနှောင်းဖွဲ့ထားခံရတယ်။သက္ကာယဒိဋ္ဌိဆိုတဲ့တောက်ကြည့်လေလည်းပင်အဆွဲခံထားရတဲ့ဒီတစ်ပါးတည်းရဲ့မန္တရာခရီးကိုပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့ဉာဏ်ဖြင့်အစဉ်လျောက်ရလှမ်းပြီးကြည့်တယ်လို့ကြည့်မယ်ဆိုရင်ဆုံးနိုင်လား။မဆုံးနိုင်ဘူး။သိရှိတယ်။သိရှိတဲ့အတွက်ဒီအဝိဇ္ဇာနိဝရဏကိုမပယ်ဖြတ်နိုင်ဘူးဆိုရင်တဏှာတိဟုသောတန်ရောစဉ်ကြိုးကိုလည်းမပယ်ဖြတ်နိုင်ဘူးဆိုရင်သက္ကာယဒိဋ္ဌိဆိုတဲ့တောင်ကြီးကိုလည်းဆွဲပြီးတော့ဖြုတ်မချနိုင်ဘူးဆိုရင်နောက်ထပ်တန္တရာခီးကလည်းမရှင်းနိုင်ဘူးလားရှင်းနိုင်နေရှင်းနိုင်တဲ့အခါမှာဒီတန္တရာခီးသည်ဒီအဝိဇ္ဇာတဏှာသက္ကာယဒိဋ္ဌိခေါ်ဆိုအပ်တဲ့ဒီအကုသို့တရားတည်းရဲ့သွားဟုံကသိပြီးအကောင်းလာလို့ရှိရင်သို့တန္တရာခီးသည်ကောင်းတဲ့တန္တရာခီးဖြစ်ခဲ့အဘယ်လေးပါဆိုတဲ့တန္တရာကြီးကတာမိမိကိုစီကြိုနေမှာဖြစ်အဲဒီလိုစီကြိုမှာဖြစ်တဲ့အတွက်ဒီလိုအဘယ်ဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ဘိုးဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်နာဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ဒေဘေးဆိုကြီးမှလွတ်အောင်ကျွတ်အောင်ယုံကံထွက်ဖို့ရန်အတွက်ရည်ရွယ်ပြီးတော့မြတ်စွာဘုရားကဘာဆုံးမနေလဲတတ္တမတိဟဘေခဝေအဘိခဏတက္ကစိတံပစ္စဝတ်ဖြင့်တပ်ပါဒီကရတမိတံစိတ္တံတံကိလိဋ္ဌံရာဂိနဒောတိနမောဟိနာတိစိတ္တံတံကိလေသာဘိခဝေတတ္တံတံကိလိဋ္ဌံတိစိတ္တဝရဏတတ္တဝိသုဇ္ဇံတိဘိခဝေစိတ္တယံတို့တတ္တမထို့ကြောင့်ဤအီသာသနာတော်များအတွင်း၌တုံမေသင်္ချေတာတို့သည်သင်္ချေသမီးတို့သည်တကံစိတ္တမိမိတို့ရဲ့စိတ်ကိုဤတံစိတ္တဤငါတို့ရဲ့စိတ်သည်ဒီကရတံနေနေသန္တရာရှင်မြင့်စွာသောအချိန်ကာလတို့ဘလုံးရာဂိနရာဂကြောင့်ဒေါသိနာဒေါသကြောင့်မောဟိနာမောဟကြောင့်တန်ကြီးလိမ့်ထန်တိညှဉ်းနှွမ်း၍နေရပေ၏ဟု၍အပိန်ခဏမကြခဏအမျက်မပြပစ္စဝေခိတပံရှင်ခြင်းသည့်ရှင်ခြင်းတတ်၍ဤအကြောင်းကိုဆိုရသောဘိကဝေရှင်သာယံတို့ဒိဋ္ဌတန်ကြီးလေသာစိတ်ဓာညှဉ်းနှွမ်းခြင်းကြောင့်တတ္တတ္တဝါတို့သည်တန်ကြီးလိမ့်ထန်တိညှဉ်းနှွမ်းကြရကုန်၏စိတ္တဝန္ဒနာစိတ်ဖြူစင်တန်ရှင်ခြင်းကြောင့်တတ္တတ္တဝါတို့သည်ဝိသုဇ္ဇံတိသင်္ကြန်ကြရကုန်၏စိတ္တတိညင်နှွမ်းခဲ့ရင်ဘုရားရှင်ညင်နှွမ်းကြတယ်စိတ္တတိဖြူစင်တန်ရှင်ခဲ့မယ်ဆိုရင်
ဒီလိုမကြခဏမိမိတို့ရဲ့စိတ်ကိုဆင်ញံတုံးတာပေးပါမြတ်စွာဘုရားတိုက်တွန်းထားနော်အဲဒီလိုတိုက်တွန်းပြီးတော့နောက်တော့မြတ်စွာဘုရားဘာဆက်ပြီးဟောတယ်လဲ ဒိဋ္ဌံဝိခဝေသရဏနာမစိတ်တံဒီဧဝံပါတိဘိခဝေစိတ္တယံတို့သရဏနာမသရဏအမိရှိသောစိတ်တံစံကြတဲ့ပတိကကြကိုဘောသင်္ချေသတို့ဒီဒိဋ္ဌံမြင်မှုကြပါကုန်သလားမြတ်စွာဘုရားကညာဒီကိုမေးတယ်စိတ္တယံတို့ ရမဏပါတန်ဒီကလို့ခေါ်ဆိုအပ်တယ်ရမဏအယူဝါဒ90ကျော်လောက်ရှိပါတယ်အဲ့ဒီအယူဝါဒတွေကနေပြီးတော့သူတို့ကဝါဒဖြန့်ပြူးရဲ့ပတိကကြကလေးတွေပဲသူတို့အသုံးပြုတဲ့ပတိကကြပဲဒီပတိကကြကလေးတွေကသိပြီးဆန်းကြတယ်အနည်းကရည်ရွယ်ချက်ကတော့ဘာလဲ ဒီလိုမကောင်းမှုကိုပြုခဲ့မယ်ဆိုရင်လည်းဒီလိုကောင်းကျိုးတွေကိုရတယ်လို့ဒီပကြီကကြကွန်ကြီးရှုနေတဲ့ပုဂ္ဂိုလ်တွေသဘောပေါက်နိုင်ရန်အတွက်ရည်ရွယ်ပြီးတော့အမတန်ဆန်းကျင်တဲ့ပကြီကကြကလေးတွေကိုရေးသားထားရေးသားပြီးတဲ့အခါကျတော့ဒီပကြီကကြကလေးတွေကိုဝါရဖြန့်ပြူးနေတဲ့တရားဟောဆရာတွေကသွားလျာကိုယူဆောင်သွားကြယူဆောင်သွားပြီးတဲ့အခါ ရဟန္တာပရိသတ်တွေသဘောပေါက်နိုင်အောင်အဲ့ဒီပကြီကကြကလေးတွေကိုထုတ်ဆောင်ပြပြီးတော့မှသူတို့ကတရားကိုဟောကြားလိမ့်ရှိတယ်။အဲ့ဒီဟောကြားလိမ့်ရှိတဲ့ဒီပကြီကကြကလေးတွေကိုသရဏလို့ခေါ်ပါတယ်နော်။အဲ့ဒီသရဏအမိရတဲ့ပကြီကကြကအလွန်ဆန်းကျင်တဲ့သိအဆန်းတကျင်ရေးထားတယ်။ဆန်းဆန်းကျင်ကျင်ရေးထားတဲ့ဒီပကြီကကြကိုသင်္ချေသားတို့တွေ့ထွေသင်္ချေသမီးတို့တွေ့ထွေမြင်မှုကြပါသလားလို့မြတ်စွာ
အဲ့ဒီချိန်ကမှမြတ်စွာဘုရားကဗာဆက်ပြီးတော့အမိရှိလေယံမိကောဘိခဝေသရဏနာမစိတ်တံစိတ်တိနေဝစိန္တိတံဘိခဝေခြင်းတယံတော့သရဏနာမသရဏအမိရှိတဲ့တံမိစိတ်တံမိခောစိတ်တံထိုဆန်းကျဲတဲ့ပတိကကြကိုလည်းပဲစိတ်တိနေဝစိတ်ဖြင့်တန်လျင်စိန္တိတံကြံစည်စိတ်ကု၍ရေဆွဲအပ်ပေ၏အဲ့ဒါတော့ဆန်းကျဲနေတဲ့ပတိကကြကိုဘာနဲ့ရေဆွဲတယ်လို့မေးတော့စိတ်နဲ့အမတန်ဆန်းကျဲတဲ့စိတ်ကလေးနဲ့ရည်ဆွဲထားတာဘယ်လိုရည်ဆွဲနေလဲမင်းတို့ပထမဒီပကြီးကကြကိုရည်တော်မဲ့ပုဂ္ဂိုလ်ကကျေဥစွာဘာလုပ်ရတလဲဒီနေရာမှာယောက်ျားရဲ့အယုတ်ကလေးကိုရည်မယ်ဒီနေရာကျတော့အမျိုးသားရဲ့အယုတ်ဒီနေရာကျတော့အမျိုးသမီးရဲ့အယုတ်ဒီနေရာမှာမျက်လုံးထည့်မယ်ဒီနေရာမှာမျက်ခုံးထည့်မျက်လုံးကျလို့ရှိရင်လဲလိုင်းနာဆိုတော့ပါတယ်ဟုတ်လားဘယ်နေရာမှာလိုင်းနာလေးကိုဘယ်လိုဖဲလိုက်မယ်ဆိုပြီးတော့စိတ်ကူးမှုပထမမရှိရဘူးလားရှိတယ်ပေါ့မှန်ရှိမှတော့ရပြီဆိုလို့ရှိရင်လိုင်းနာကိုဆွဲမယ်ဆိုတဲ့စိတ်ကူးမရှိခင်ဒီအမျိုးသမီးဆွဲလို့ရမလားမရပါဘူးမှန်ရှိမှတော့ရလိုက်ရပြီတဲ့အခါမှာတတိချာချာဆွဲလိုက်တာနှုတ်ခမ်းနီလေးကဘယ်နေရာမှာထည့်မယ်လက်သက်နီကဘယ်နေရာမှာဆိုးမယ်ဘယ်လိုအယောင်ဆိုးမယ်စသည်ဖြင့်ပထမကြံစည်စိတ်ကူးမှုမရှိရဘူးလားရှိတယ်အဲ့ဒီပုံစံအတိုင်းပဲဒီပကြီးဆရာကလည်းဒီမှာအမျိုးသမီးယောက်ကလေးတွေအမျိုးသားယောက်ကလေးတွေကိုရေးတော့မယ်ဆိုရင်မျက်လုံးကိုပဲအနေထားထားမယ်မျက်ခုံးကိုဘယ်လိုအနေထားထားမယ်နှုတ်ခမ်းကိုဘယ်လိုအနေထားထားမယ်မျက်လုံးကြတော့ဆင်းရောင်ကိုဘယ်လိုချင်းမယ်မျက်ခုံးကြတော့ဘယ်လိုဆင်းရောင်ချင်းမယ်စသည်ဖြင့်ကြံစည်စိတ်ကူးမှုရှိရသစ်ပင်ကိုဘယ်အနေထားမှထားမယ်လမ်းကိုဘယ်လိုအနေထားမှထားမယ်စသည်ဖြင့်ပထမမူလကကြံစည်စိတ်ကူးမှုကအရင်ဖြစ်ရအဲ့ဒီကြံစည်စိတ်ကုပြီးတဲ့အချိန်ခါကျတော့မိမိနှိမ့်ချိုက်တဲ့ပုံစံအတိုင်းဒီပကြီးကားချက်ကိုရေးဆွဲရရေးဆွဲလိုက်တဲ့အချိန်ခါမှာမိမိဖြစ်နေတာရင်အလုံးဖြစ်သလားလို့မေးရင်ဘယ်လိုဖြစ်မလဲမဖြစ်ဘူးမဖြစ်ဘူးနမူနာလေးသဘောပေါက်အောင်တစ်ခုပြောမယ်အဲ့ဒီပကြီးကားချက်ထဲမှာယူဇနာတရားလောက်လင်းထိန်နေတဲ့ဗရမ ्या ကြီးတစ်လုံးရေးဆွဲပြီးတော့ထည့်မယ်ဆိုကြစို့တကယ်တမ်းဗရမယရဏကြီးတခုကိုပကြီးကားချက်ထဲမှာရေးထည့်လိုက်တဲ့အခါမှာယူဇနာတရားတော့လင်းလာသလားမလင်းဘူးစိတ်ကူးတိုင်းဖြစ်သလားမဖြစ်ဘူးဟုတ်တယ်မလားဒီတော့ပကြီးကားချက်ဆန်းကြရတာစိတ်ကြောင့်ဆန်းကြရတာဖြစ်တော့
jangan yang sedih sedih di bagi gajah dek bobi lo sanjeng hu masih hangu dah, sih hangu. Sih sanjeng dulu di bagi gajah di sanjeng dulu, mas sanjeng dulu. Sih gajah ni bobi lo mas sanjeng hu dah, sanjeng ni le dah jom ni sofia ka. Ina bigo bekuwe serani na sedih nyewa sedih dera. Tato mandi ya bekuwe bekanan takkan sedih bisa wakinda bandi gara dami dan sedih. Nangile tan rage na dodi na mohi nadi. Siddha tangile da bhikkhave tadda tangile tandi. Siddha varana tadda vidho zandi. Bhikkhave chitta yando. Dina bhikkhu saranena siddhina to sanje de. Sarana amiya de bhaji gaja televe. Siddhin yewa ajyaoyin pshita sikha dhasliye. Siddha daran talon yu sanje lave yi. Bhikkhave chitta yando. Tadama tojo. Iha I dana romya adwen nai. Tome dinshin da do di, dinshin da mi do di. Takan seita mi mi do ye se go. Ida seita inga do ye se di. Inga ratan ninyen nandara simin swata achenka kala do palo. Dagina raga jau, do di na do da jau. Mohina moho jau. Nangi leitan di nyen na yue niya pe ifu yue. Bhikkhana majjhakhana amyamabhya visavakhitabhan sinyente sinyentaybhi. Bhikkhave chitayando. Siddha tangi leta siddha nyenwa nyejao tata tata vaduti tangi leta di nyenwa jaya goi. Siddha hoda nasi chusin tanshin jinjao tata tata vaduti vidau zandi sinye jaya goi. Chitayando dajao. Israna amiyare sanjere bhaji gajate ajyaoyin pshite sikha zahne bobiro sanjevare. Arilo sikha denga alon alon sanje nire adrajao. Dinshedaro dhathwe, dinshedamiro dhathwe ha, mimi yoyo bobo sanjane manibhe. Di dadanaro miya adwema, majyakana amyamabhya mimbiro ya sikha sinyin beja sambha, bhalo sinyam le. Maro ya sikha ninyin dadanashimi swato achinka kalado balo. Raga jau nyinwa niyare, dhona jau nyinwa niyare, moha jau nyinwa niyare lo, dilo majyakhana amyamabhya sinyin vijabha, bhajau le. Sinta di nyinwa yin tarwari, nyinwa jayare. Sinta di shusin tanshin yin le tarwari, shusin tanshin yare. Dhaka miyaswabhya sosungma jep, no? Nadaku miyaswabhya se hore. Naham bhikkhave inya ega nikaya bhita manu badami. Yama Siddhan Yati Yidhan Bhikkhave Dinisanagata Abana Dibhikho Bhikkhave Dinisanagata Abana Siddhan Neva Siddhita Dibhikho Bhikkhave Dinisanagata Hibani Hisiddhan Neva Siddhata Tatama Diha Bhikkhave Bhikkhanantaka Siddhan Bhisavakitapha Yigarata Midhan Siddhan Tangi Laitan Rangina Dodhina Mohinati Siddha tangi le tam bhikkhave tata tangi le tanti siddha varana tata vidau zandi. Bhikkhave chitta yando. Hanga bhyadi yadha ye ime drisana gada bada idri samshite tata vado di siddha yadha sanje ja gunda gado. Eo yadu siddha sanje do. Inya drisana tata vado ma acharvado ega nikaya vidhkuto tata vabosu kuto miya lebe. Nādhamanu bādhāmi mīno bhamuve. Trishanirin ki. No? Trishanirin sanje kya. Sanje re dravariye. Aneyatha goslam bhi jītava. Ache lejao shire dravarile miyasa. Ache miyasa shire dravarile miyasa shire. Ache nachao shire arile miyasa ave. Atao shire drava. Atao ma shire drava. Shilya re drava. Tore drava. Vaisate drava. Sati shire dravari amyumyo shire. Ayaan se ne jila yin le, ayaan se amyom yom shim la, shi. Tarisa ne ye amyom anwa go jila yin lo shi, amyatan sanje cha. Ari lo tarisa tarwari, sanje de lo, tacha tacha drawa abang asu takuku ngafya slambi jila yin ka, tarisa lo sanje de drawa abang asu ko ngafya, madwe bu lure ji. Amyazu go jila yin chine chong yin tuja de, lana chong si ra jen tuja de, pako na ku ja gong pao ta jen le tuja de. Madaya bhi dvavre bongza andita afhine, nyato afhine tuhita, no? O chibya lebya bhokurito khana khita phethalaiko, no? Toto Teresa Dharwari jaro, nilo amyazu ma tuhni mochitra, shibu bongza amyomyo shi jaro, no? Ayaon lirile amyomyo shi jaro, te bhiro sanje jaro.
Eri Sanje, Risan, the Raria Papitre. If you go big away, Risanagata, Bana, Sidi, Neva, Sidita, big away, Chetayando. If you go to Risanagata, Bana, totally something that was the level. Sidi, Neva, Gama, when you who calls you at the city of Dalian, Sidita, Sanje, Jaya, go ye. Either one lady, Sanje, a bajon, Sanje, a little meno. Either one go people, Lazi, Daddy, a young infant, Gama, when you look calls you at it. Say that they got Sanje needed a dress on either what is Sanje. Ah, you know. Say Sanje, Rawari Sanje. Paja, see Sanje and it was Sanje and a Gwenzel Kinney at Lelo Miro. Any say Jaga. Kama said in your city that will be a Tagraga, Dilo Quinta about it. Say that so the lady in your man, Kama, when you look also at it. Say Jago, Solo Bari. The Boba on Nenelin the Moon of Yomago, the guided by the Pasu Donya Neneli Gokseko, Gekadiko. The Joga Pony Boa, Sudone. Pony Pigeon at the Gamaide, Gitema Chigin, Chim. Pony Pigeon at the Gaide, Dita Chigin, Chim. The Joga Pony, Mapitchin Moon. The Latin Pigeon. Oh, Sitanian Dula, Madu. The Joga, the appointed, the appointed, the Dana, the Dominion, McQuaggy, Papillo. ကောင်းမှုကိုတော့တခုပြုတော့မှလူဆုံးမှကောင်းမှုကိုပြုခြင်းမဆုံးညီမှုဆိုလို့ရှိရင်ဒီကောင်းမှုကိုပြုခြင်းလားပြုခြင်းတဲ့ဘာဖြစ်လို့လဲ